88မျိုးဆက်အဖွဲ့မှဦးကိုကိုကြီးကိုပုံမှန်19နဲ့တရားစွဲဆိုဖို့အတွက်တောင်ကလာပါမြို့နယ်တရားရုံးကိုလာရောက်ဖို့ဆင့်ခေါ်ခဲ့ပေမဲ့တရားသူကြီးအချိန်မီရောက်မလာခဲ့တာကြောင့်တရားစွဲဆိုမှုမပြုလုပ်နိုင်ခဲ့ပါဘူး။ဒီသတင်းကိုတော့ဦးမျိုးမင်းဦးပေးပို့ထားပါရှင်။တောင်ဩကလာ9ရက်ကွယ်ဝီဇီယနာလန်းနဲ့တစ္ဆာလန်းတောင်မှာရှိတဲ့ကွန်ဒိုအင်ယာစီမံကိန်းအနေနဲ့ကောင်ထဲဖော်နေတဲ့မြေကွက်ကိုကစားကွင်းအဖြစ်ပြန်လည်ရရှိဖို့အတွက်ဆန္ဒဖော်ထုတ်ခဲ့တဲ့88မျိုးဆက်အဖွဲ့ကဥကုကိုကြီးကိုပုံမှန်19နဲ့တရားစွဲဆိုဖို့အတွက်ဇွန်လ15ရက်နေ့မှာတောင်ဩကလာပါမြို့နယ်တရားရုံးကိုလာရောက်ဖို့အတွက်ဆင့်ခေါ်ခဲ့ပါတယ်။အဲဒီလိုဆင့်ခေါ်ခဲ့ပေမဲ့တရားစွဲဆိုမယ့်နေ့မှာတောင်ဝင်ရှိတဲ့တရားသူကြီးဟာတရားရုံးကိုရောက်မလာတာကြောင့်တရားစွဲဆိုမှုမစတင်နိုင်ခဲ့ပါဘူး။အဲ့တော့ဆိုလိုတာကတော့တရားရုံးတရားသူကြီးတွေကိုနိုင်ကတရားရုံးကိုလေးစားဖို့ကောင်းပါတယ်ကျွန်တော်တို့ဆင့်ခေါ်တဲ့အတိုင်းစင်နာကြီးတိတိရောက်ပါတယ်ကျွန်တော်တို့စောင့်ပါတယ်မေးမြန်းပါတယ်ဒါပေမဲ့တရားဝင်အကြောင်းပြန်ကြားမဲ့တရားသူကြီးမရှိတဲ့အတွက်ကြောင့်ကျွန်တော်တို့나ယူဝက်တိတိစောင့်ဆိုင်ပြီးတဲ့အချိန်မှာကျွန်တော်တို့အခုပြန်ပြီးတော့ထွက်ခွာလာတာဖြစ်ပါတယ်နော်2015ရွေးကောက်ပွဲနီးလာတဲ့အချိန်မှာပဲနိုင်ငံရေးတက်ကြွလှုပ်ရှားသူတွေကိုပုံမှန်18 19စာရာတွေနဲ့တရားစွဲဆိုတာတွေထောင်ချမှုတွေရှိလာတာဟာလက်ရှိနိုင်ငံရေးအခင်းကျင်းပေါ်မှာတနည်းအားဖြင့်ဆရာကောင်းတယ်လို့လည်းဥကုကိုကြီးကဆက်လက်ဝေဖန်သွားပါတယ်။တိုင်မှုပေါ့။ဒါရွေးကောက်ပွဲနီးကပ်လာတဲ့ကိုယ်စားလှယ်လောင်းအမည်စင်းနဲ့တင်သွင်းမှုဖြစ်လာတဲ့အချိန်မျိုးမှာဟလာဒီလိုဥမ18 19တွေနဲ့တိုက်ပြီးတော့အခုလိုဒါတွေကိုပြန်ပြီးတရားစွဲနေတယ်ဆိုတာဟာလည်းပဲဒါလက်ရှိနိုင်ငံရေးအခြေအနေအခင်းအကျင်းပေါ်မှာတန်တရားဖြစ်ဆရာတွေအများကြီးပေါ်လာတာပေါ့နော်။တရားသူကြီးအနေနဲ့အစည်းအဝေးတစ်ခုရှိနေတာကြောင့်တရားရုံးကိုမလာနိုင်တာဖြစ်တယ်ဆိုပြီးအကြောင်းပြတယ်လို့ဥကုကိုကြီးကပြောပါတယ်။ဥကုကိုကြီးအနေနဲ့အခုလိုမျိုးတရားစွဲဆိုခံရတာနဲ့ပတ်သက်ပြီးအမှုကိုတရားရုံးတင်ခဲ့မယ်ဆိုရင်လည်းအာမခံယူမှာမဟုတ်ဘူးလို့မီဒီယာတွေကပြောဆိုထားတာလည်းရှိပါတယ်။စန္ဒထုတ်ဖော်ဖို့အတွက်တောင်ဝင်းမြို့နယ်ကျိုက်ကဆန်ဟစ်တိုင်မှာသက်ဆိုင်ရာကခွင့်ပြုခဲ့ပေမဲ့စန္ဒထုတ်ဖော်ဖို့အတွက်ခွင့်ပြုချက်မရတဲ့တောင်ဥကလာပါမြို့နယ်စီပင်သားရရုံးရှိမှာတွားရောက်ဟောပြောခဲ့တာကြောင့်ဥကိုကိုကြီးအပါအဝင်ဥဆောင်စန္ဒပြခဲ့သူ9ဦးကိုပုံမှ19နဲ့တောင်ဥကလာပါမြို့မှာရဲစခန်းကတရားစွဲဆိုထားတာဖြစ်ပါတယ်။ကျွန်တော်မျိုးမင်းဦးပါ။